အဲ့တော့ကျွန်တော်တို့အခုတက်လာတဲ့သတင်းတွေကိုကျွန်တော်တို့ကကြည့်လိုက်တဲ့အခါမှာမနက်စောစောစစ်စစ်ကိုကျွန်တော်တို့မရစ်ပါဘူးเนาะကိုအောင်ကျော်တဲ့ရင့်နေရလားနဲ့မရစ်ပါဘူးเนาะကျွန်တော်တို့မှာကိစ္စအများကြီးရှိတယ်ကျွန်တော်တို့ဒီမှာ Messenger လေးတချို့ကလည်းအရေးကြီးတာလေးကဝင်လာတဲ့ဟာတွေကရှိတယ်เนาะကျွန်တော်တို့မှာရစ်စရာဘာအကြောင်းမှမရှိဘူးရစ်စရာလည်းမလိုเนาะတော်ကြနေဟိုအဲ့လိုမျိုးကြီးတွေကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့ဟိုအာယုံတွေနဲ့အဲ့လိုမျိုးကြီးတွေကိုဟိုလိုမျိုးတွေတဲ့မှာမရေးနဲ့เนาะဘာကြောင့်လဲဆိုကိုကအပေါ်ရင်တခြားသောပုံကိုယ်တွေကျွန်တော်တို့ကအပေါ်ရင်သွားတုံးတက်နိုင်လို့ရှိရင်ကိုရဲ့တုံးတက်ချက်ကကိုရဲ့အမြင်လေเนาะဒါပေမဲ့သူ့အကြောင်းသူတစ်ပါးအကြောင်းကိုအတွင်းချက်မသိဘဲနဲ့ကိုကအောက်မှာသွားပြီးရေးတာတွေကအဲ့ဒါဟိုလိုမျိုးအပေါ်ရင်သဘောဆန့်เนาะအဲ့ဒါလေးကိုတစ်ချက်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ကတစ်ခါတစ်ခါစပီးအောင်လှုပ်လို့ရှင်ဗစက်ကစမြုပ်ပြန်အောင်ကျွန်တော်တို့ကပြောရတာเนาะအဲ့တော့စမြုပ်ပြန်အောင်ပြောရတာအဲ့ဒါကြောင့်မလို့အဲတစ်ခါကြီးကြောက်လို့ရှင်ထမင်းစားချိန်ကျော်သွားတယ်ကျွန်တော်တို့စပီးအောင်လုပ်လဲထမင်းစားချိန်ကျော်သွားတယ်တစ်ခါကြောက်လို့ရှင်ညမနဲ့ပေါင်းသွားတယ်ဘာကြောင့်ဆိုစပီးအောင်လုပ်ပြီးတရင်ကပြန်ဖတ်ပြန်ရောအဲပြန်ဖတ်ပြန်ဖတ်အဲ့ပြန်ဖတ်တဲ့ဟာကိုကျွန်တော်တို့ရလေးလိုက်လေးလိုက်လေးလိုက်နဲ့အချင်းကပြန်ပြီးကုန်အောင်အဲဈားထဲမှာအဲ့လိုမျိုးအများကြီးရှိတယ်အဲ့တော့တချို့ကဟိုအပေါ်ရင်သဘောအနေနဲ့အောက်မှာလာပြီး comment နေပါတယ်မှန်တယ်ဟာတွေကတတိလေးထားပြီးပါเนาะအဲကိုတိုင်းဟိုကဖြစ်တယ်ဆိုလို့ရှင်ကိုတိုင်းသတင်းမျိုးနည်းနည်းလေးလေးလာကြည့်ပါလေးလာကြည့်လို့ရှင်သတင်းတွေအများကြီးဖတ်ရပါတယ်လို့เนาะအဲကျွန်တော်တို့မန္တလေးမှာဖြစ်သွားတဲ့ကိစ္စပါเนาะမန္တလေးမှာဖြစ်သွားတဲ့ကိစ္စကိုကျွန်တော်တို့သုံးသပ်မယ်เนาะမန္တလေးမှာဒီနေ့ဒီဇင်ဘာလ38ရက်နေ့မှာဖြစ်သွားတဲ့ကိစ္စတစ်ခုရှိတယ်။နော်။အဲ့ဒါကိုကျွန်တော်တို့ပြောမယ်။မန္တလေး38လမ်းမှာဖြစ်သွားတဲ့ကိစ္စ။နော်။အဲမန္တလေး38လမ်းမှာဆိုလို့ရှင်ဘာရှိလဲဆိုလို့ရှင်အခွန်လွတ်ဈေးရှိတယ်။အခွန်လွတ်ဈေးမှာဈေးဝယ်လာတဲ့အကြမ်းစစ်ကောင်စီဘက်ကစစ်သား2ဦးပြစ်ကတ်ခံရပြီးတော့မှတဦးတိတ်ဆုံးသွားပါတယ်။ပြစ်ကတ်ခံရသူ2ဦးကတော့အရက်ဝက်စစ်သားတွေဖြစ်ပါတယ်။တေဆုံတဲ့သူတွေကတော့တက်ကြအစစ်ဖြစ်ပါတယ်အဲ့တော့ပြောချင်တာကဒါတေဆုံတယ်ဆိုတာတစ်ပေါက်เนาะကျွန်တော်တို့ပြောရမယ်ဆိုလို့ရှင်ဒီကောင်နေပြည်သူလက်ထက်ကိုရောက်လာပြီဘာလဲအကြမ်းမတ်စစ်ကောင်စီအားလုံးအဖွဲ့တွေအားလုံးဟာပြည်သူလူထုရဲ့လက်ထက်ကိုရောက်လာပြည်သူလူထုရဲ့လက်ထက်ကိုရောက်လာသူတို့မှမသိတာသူတို့ကဟိုအကြမ်းမတ်စစ်ကောင်စီလက်နက်ကင်ဆိုလက်နက်ပဲကင်တက်တာလေဒါပေမဲ့တနိုင်ငံလုံးအတိုင်းအတာကိုသူတို့ကစကားမပြောတော့အမန္တလေးမှာမင်းတောင်းဝင်ကြရဲဆိုမန္တလေးပဲတူသွားတယ်နော်အဲအထက်ကခိုင်းလို့အပကခိုင်းလို့ဒါပဲသူသိရဲ့ဒါတမဲ့တနိုင်ငံလုံးရဲ့အတိုင်းတာသူမသိအဲ့ဒါသူတို့ရှုံးစေတာပဲတနိုင်ငံလုံးရဲ့အတိုင်းတာသူတို့ကမသိတနိုင်ငံလုံးဒီစစ်မြေပြင်အနေဒါဘလောက်အတိုင်းတာသည်ပြည်သူလူထုကလွှမ်းမိုးသွားပြီးပြည်သူရဲ့လက်ထဲမှာပြည်သူတွေအားလုံးကပြန်သိမ်းပိုက်ထားပြီဆိုတော့သူတို့ကမသိမတိတော့စောင့်ကြွားစောင့်ကြွားနဲ့သူတို့သွားတမျှလာတမျှအားလုံးသူတို့အသက်နှုတ်ခမ်းမှာပဲမန္တလေးမှာမဟုတ်ဘူးရန်ကုန်လည်းနှုတ်ခမ်းမှာသူတို့စောင့်ကြွားလှုပ်တမျှကိစ္စတွေအားလုံးသူတို့နှုတ်ခမ်းမှာပဲမလဲမတိပဲအခုဆိုလို့ရှိရင်ဒါပြည်သူလူထုရဲ့လက်ထက်ရပဲလေပြည်သူလူထုရဲ့လက်ထက်ရပဲပြည်သူကလည်းဒီကောင်တွေကိုစောင့်ကြည့်တာသူတို့အရက်ဝက်ဝက်ပြီးတော့မှသွားတယ်လာတယ်အဲ့မှာပြည်သူကတခါတည်းတောက်ကြည့်နေတာတောက်ကြည့်နေပြည်သူကအရန်လုံလာဝရိယပြည်တယ်နော်တစက်မှဟာမတော်ဘူးဒီအချိန်မှာပြည်သူကိုလည်းလာလဲမြောက်ပြီးလို့လည်းမြောက်လာပြီးပင့်ပြီးလို့လည်းမရောက်ပြည်သူကတခါတည်းတောက်ကိုကြည့်တောက်ကိုကြည့်ပြောမှာဒါသူတို့ဟိုပြန်ကင်တော့ဘောနော်ဒါပြောရမယ်ဆိုလို့ကျွန်တော်ပြန်ကင်မလိုက်တာနော်အဲ့တော့မန္တလေး38လမ်းအခေါ်လွန်ဈေးမှာဒီနေ့ဒီဇင်ဘာလ23ရက်နနက်6နာရီဝန်းကျင်လောက်မှာဖြစ်သွားတယ်ဈေးဦးလာဝယ်တဲ့2ဦးပြစ်ခတ်ရပြီး2ဦးသေဆုံးပါတယ်ပြစ်ခတ်ရသူ2ဦးကတော့အရက်ဝက်စစ်သားတွေဖြစ်ပြီးတော့မှဒေသခံတွေကပြောပြပါတယ်ဆိုင်ကယ်နဲ့ဘေးနားနေကတ်လိုက်ပြီးတော့တိပစ်သွားတာပါတဲ့တယောက်ကတော့နှစ်ထင်မှန်ပြီးတိပါတယ်နောက်တဲ့တယောက်ကတော့နှစ်ထင်ရှက်ပြီးတိတယ်နောက်ကျော်လည်းထိသွားတယ်သူတွေနဲ့မျက်နှာကိုအုပ်ပြီးပြေးသွားပါတယ်လမ်းမှာလည်းပေးပင်ပေါင်းထုတ်ကြည့်ကြတာလေလို့မျက်မြင်တွေ့ရှိတဲ့သူကပြောပြပါတယ်ခင်ဗျာเนา
ဒီသူကဘယ်လောက်ထိမှတ်ထားတယ်လဲဒီကောင်းလေးကိုဒီသူကဘယ်လောက်ထိမှတ်ထားတယ်မန္တလေးမှာပဲဖြစ်ဖြစ်ရန်ကုန်မှာပဲဖြစ်ကြိုက်တဲ့နေရာဒေသမှာပဲဖြစ်ဖြစ်သူတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးပြည်သူလူထုအားလုံးက safe လုပ်ထားပြီးသား safe ပဲเนาะအောင်းတော့အသွေးအသားထဲမှာအကုန် safe ပဲသူတို့တော့တော့ကြည့်နေအခုတော့ဈေးတဲ့စိုင်းသိန်းကုန်ပါပြီတဲ့စစ်ခွေးတွေကအလောင်းလာပြန်တဲပါတယ်တနက်၅ချက်ဖောက်ပြီးပြန်သွားတယ်သူတို့၅ချက်ဖောက်လဲအပိုးပဲလေအဲ့ဒါအဘာအကြိုက်ပေါ့နော်အဘရေတားလို့ကတော့ဒီမှာတားလို့ရလူတယောက်တည်သွားပြီတားလို့တနက်၅ချက်ဖောက်ခဲ့ဘာမှအရေးမပေါ့နော်အရေးမပေါ့နောက်ထပ်ဟိုသူတို့ပြင်းတဲ့လူကနောက်ထပ် plan တွေတခုတော့ဆွဲနေလောက်ပြီသူတို့က၅ချက်တော့ဖောက်ပြန်နော်တနိုင်ငံလုံးတိုင်းတာသူတို့မသိဘူးသူတို့ဒီတနက်လေးတွေဒါကိုင်းနေတာတနားစရာကောင်းတယ်တနိုင်ငံလုံးမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘယ်လောက်ထိခြေကုပ်ယူထားပြီးသားပြီလဲဆိုတာသူတို့မှမသိနော်တရက်တရက်သူတို့ကပါလဲဆိုခိုင်းတာလို့ကြွေးတာစားကျွန်းသဘောမျိုးကျွန်းကျွန်းနေဆိုတော့လေဒီရိုင်းမဲ့သူတို့ကနေနေရတယ်ဘောရမျိုးနော်ကျွန်းစိတ်တယ်အဲပြည်သူလူထုကအစ်စေးပဲဒီချိန်မှာအားလုံးကနေရာယူပြီးသွားပြီ။မနေ့တော့ကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်တဲ့စီးရီးဟိုသုံးသက်ချက်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာအင်မတန်အားရောက်လာအားရစရာတိတ်ကောင်းတယ်။တနိုင်ငံလုံးကိုဒုတ်ပြည်သူတွေလွှမ်းမိုးထားပြီးသွားပြီ။ကြောက်စရာလည်းမလိုဘူး။အပွင့်လေဆုံးပြောမယ်ဆိုနေပြည်တော်ကိုဟိုဟာနဲ့အဝိရိုက်တုံးနဲ့တတ်သိမ်းလို့တော့ရနေပြီ။နော်။လက်နက်မဟုတ်ဘူး။အဝိရိုက်တုံးနဲ့တတ်သိမ်းတော့ရနေပြီ။မြောင်းလိုက်လို့ဂျောကန်အောင်ပါ။ဘာကြောင့်လဲဆိုနေရာတွေတော်တော်များများအကုန်လုံးပေါ့နော်ကျွန်တော်တို့ဒီပြည်သူကာကွယ်ရေးပေါ့နော်အကောလုံးကျွန်တော်တို့ဟိုတွားမို့ထားတဲ့ဟာတွေကိုကျွန်တော်တို့ဒီ graphic တွေကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဟိုနေပြည်တော်ကိုနော်ဟိုအိမ်မှာကျွန်တော်တို့ထမိန်နေပါလေအဝိရှော်ရိုက်တဲ့အဝိရိုက်တုတ်သိရမလားဒီအဲ့ဒါနဲ့တက်သိမ်းလို့ရနေပြီတက်သိမ်းလို့ရနေပြီဒါနောက်ဒါအလွယ်ဆုံးနည်းလမ်းကိုပြောနေနော်အဲ့လောက်ထိတော့မှကျွန်တော်တို့ပြည်သူလူထုကပြန်လဲပြီးတော့မှလွှမ်းမိုးသွားပြီနော်အဲ့တော့ဒါမနေ့ရတဲ့ကပဲပြောသေးရနော်ကျွန်တော်ပြောနေတယ်ဒီလိုလေးတွေဖြစ်နေပါတယ်ဒီလိုလေးတွေဖြစ်နေပါတယ်တခါတည်းသူတို့အခုဂျောကန်းတာပဲသူတို့ကလာလာပြောင်းနေလေနေတော့ဘာဖြစ်တယ်ညာဖြစ်တယ်မနေ့ကလည်းအဲ့လိုပဲကောင်းမလေးတယောက်ကျွန်တော်လာပြီးတော့လာပြောင်းနေအခုကြည့်မန္တလေးမှာသူတို့အသက်နှုတ်ခမ်းတယ်နှုတ်ခမ်းတယ်ဒါလက်တွေ့ပြောပြရလေလက်တွေ့ပြောပြသူတို့တွေကပေါ့ပေါ့စားပေါ့ပေါ့တယ်အဘစီကပေါ့စားကြတယ်ပေါ့ရတယ်နော်ဟိုကောင်ကလည်းခူးသားသမျှဟာတွေနဲ့ပံပိုးတယ်ယော့မင်းတို့လူဒီလောက်ထုတ်ယူယော့တုံဆွဲနော်အနည်းဘက်မှာပြည်သူလူထုအကြံဖတ်ညဘက်မှာ KTV မှာအချိန်ဖြုံးဒီကောင်တွေကအကြံမစစ်ကောင်စီတွေပြည်သူကတော့သူတို့တောက်ကြည့်တာဘယ်နေပါနေပါအခေါ်လုံးအဲ့တော့ကျွန်တော်ပြည်သူလူထုအားလုံးကသတင်းအချက်အလက်ပေးပို့တဲ့လူတွေဖြစ်ကုန်ပြီနော်တတိုင်းကလုံးကကျွန်တော်တို့ပြည်သူတွေပဲလွှမ်းနေတာတနိုင်ကလုံးအတိုင်းတာကျွန်တော်တို့ပြည်သူတွေဒုကပဲလွှမ်းမိုးနေတာအဲဒီကောင်အနေနဲ့ပတ်သက်ပြီးတော့ဒါအခြေအနေတွေအားလုံးပြည်သူလူထုကအကောလုံးကမျက်ခြေမပြတ်ကြည်နိုင်တယ်ဘာပင်ပါအဲ့တော့ဒီပုံစံတိုင်းဆိုတို့တွေကပြည်သူခြားထဲမှာနေရတဲ့ဟာဒီကြောမလုံတော့ကြောမလုံတော့အဲ့ဒါမှပြောနေဒါစစ်သားအစ်စင်တော်မှာကြောမလုံမင်းအောင်လိုက်တော့မှကြောလုံးလို့လားမလုံးပြည်သူကပြင်းတာပဲမင်းအောင်လိုက်လဲကြောမလုံးလုံကူးမလုံတာမင်းအောင်လိုက်လဲအခုတို့နဲ့ပတ်သက်တဲ့ဟာတွေအားလုံးကတောက်လျှောက်လိုက်နေပြီနော်အဲဒီနေ့မနေ့မန္တလေးမှာဖြစ်သွားတဲ့ကိစ္စပါလက်ရှိအချိန်မှာတော့ပြည်သူတဦးမြောက်ဖမ်းဆီးခံထားခြင်းမရှိသေးပါဘူးအကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအနီးပတ်ဝန်းကျင်ကိုပိတ်ဆို့ပြီးတော့မှစစ်ဆေးပါတယ်တို့ပိတ်ဆို့လဲအလကားပဲလေတို့ပိတ်ဆို့လဲအလကားပဲနော်ပြောရမယ်ဆိုလို့ရှင်ဇက်ကားတွေရလို့ပေါ့ပွဲပြီးမှရောက်လာတဲ့ကောင်တွေကဘာမှစောက်သုံးမဝင်ညီမဇက်ကားတွေတည်ရမလားဟိုတခြားတို့ပေါကားလေဇနာပြီးသွားပြီအားရဲတွေကနောက်ဆုံးမှရောက်လာလက်မြောင်းတိုင်းကျဲအေးအေးအေးအဲ့တိုင်းပဲအပြင်မှာလည်းအဲ့တိုင်းရုပ်ရှင်တွေမှာလည်းအဲ့တိုင်းငပိုးတွေငကြောင်တွေအဲ့တော့အခုနေဦးတော်လိုင်းအိမ်မှာလာဝင်ကြားတဲ့ပုံကူတွေနော်ဒီနေဦးတော်လိုင်းအိမ်မှာဒီအကြမ်းမစစ်ကောင်စီအဖွဲ့ကလာအောက်ခံတွေအားလုံးကငပိုးတွေငကြောင်တွေပဲစကားရရလို့ပဲဇလန်းပြီးမှရောက်လာတဲ့ကောင်လေးဇလန်းပြီးလာဟာနောက်ဆုံးဟာလက်မြောင်းအကောလုံးဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ပွဲပြီးနေပြီမင်းသားဖိုက်ပြီးသွားတယ်အဲဒီလိုပဲအေးလာပြီ
ဲ့တော့ကျွန်တော်မွေးငါစားလိုက်အောင်မယ်နှီးလိုက်တာအဲ့ဒါလောက်ပြောတာအဲ့တော့အားလုံးဘာဘိုင်နော်ကျွန်တော်မွေးငါအဝါစားလိုက်အောင်မယ်နော်ညကျရင်မွေးငါတရင်အဝါပြောမယ်ကျေးဇူးပါအခုတော့ပဲမပေါ့ဇလန်းနဲ့တနိုင်ကလုံးကျွန်တော်တို့တွေပြီးပဲ